မင်္ဂလာပါတပည့်တို့ဒီနေ့ဆရာပို့ချမှာတော့ Grade 12 Chemistry စနစ်တရားဓုပေဒါရဲ့ Chapter 5 Episode 5ဖြစ်ပါတယ်။ Buffer solution ဆိုတာကကြားပြော။ကြားပြောရေးဆိုတာက acid နဲ့သူ့ရဲ့စားဒါမှမဟုတ် base နဲ့သူ့ရဲ့စားเนาะဒီလိုဟာမျိုးကိုပြောတာ။အဲ့တော့ဆရာတို့ကဒီပြောရေးတစ်ခုတည်းကို acid တွေထည့်လိုက် base တန်ဖိုးတွေတိုးလာ။အဲ့တော့ pH တန်ဖိုးတိုးလာတဲ့ pH တန်ဖိုးပြန်ပြီးတော့ဖြန့်ဖြေးပေးတဲ့ပြောင်ရည်မျိုးကို buffer solution လို့ခေါ်တယ်။အဲ့လိုပဲအဲ့ဒီပြောင်ရည်ထဲကိုဆရာတို့က base တွေထည့်လိုက်။ဒါဆိုရင် pH တန်ဖိုးတွေကျ။အဲ့လိုမျိုး pH ပြောင်းလဲမှုကိုပြန်ပြီးတော့ဖြန့်ဖြေးပေးတဲ့ပြောင်ရည်မျိုးကို buffer solution ကြားပြောင်ရည်လို့ပြောပါတယ်။အဲ့ buffer solution က acid solution ပြောင်ရည်တစ်ခုဖြစ်ပါတယ်။ That resists သူကခံနိုင်ရည်ရှိပါတယ်။ Changes ပြောင်းလဲမှုကိုခံနိုင်ရည်ရှိတယ်။ in pH pH ပြောင်းလဲမှုကိုခံနိုင်ရည်ရှိတယ်။acid resist or dilution ရေရောခြင်းကြောင့်ဟောဒါမှမဟုတ် small addition of acids or base acid တွေပေါင်းထည့်လိုက်မယ်ဒါမှမဟုတ် base တွေပေါင်းထည့်လိုက်ဒီလိုပေါင်းထည့်ခြင်းကြောင့်ရေရောခြင်းကြောင့်ဖြစ်လာတဲ့ pH ပြောင်းလဲမှုကိုခံနိုင်ရရှိတဲ့ပြောရည်ကို buffer solution ကြားပြောရည်လို့ခေါ်တယ် the two common kinds of buffer solution အတွေ့အများဆုံး buffer solution နှစ်ခုကတော့ r solution containing သူ့မှာပါပါတယ် weak acid နဲ့သူ့ရဲ့စားဖြစ်တဲ့ conjugate base เนาะနောက်ပြီးတော့နော် VS နဲ့သူရဲ့စားတယ်ပြောလို့မရအောင်နော်ဆရာတို့ conjugate base ဆိုရင်လည်းဒါ VS နဲ့ conjugate base ဆိုရင်လည်းဒါ buffer solution ပါအဲ့လိုပဲ V base နဲ့သူရဲ့စားဒါမှမဟုတ်အဲ့ V base နဲ့ conjugate acid နဲ့ဒါဆိုရင်လည်းသူ့ကိုဆရာတို့က buffer solution လို့ပြောပါအဲ့တော့ conjugate base conjugate acid ဆိုတာဘာတွေကိုပြောတာလဲဆိုတော့ရှေ့မှာပြောခဲ့ပူပါတယ်နော်ဆရာနေနဲ့ပြန်ပြောပြပါမယ်အဲ့တော့ VS ကနေပြီးတော့ဆရာတို့က base ဖြစ်သွားနော် proton ion တွေကိုဘာလုပ်လိုက်မလဲဖယ်ခြင်းအပြင်ဆရာတို့ base ဖြစ်သွားအဲ့ဒါဆရာတို့က conjugate base လို့ခေါ်တယ်ဥမာအားဖြင့်ဆရာတို့နော် VS ဖြစ်တဲ့ C3COH အဲ့ရနေဟိုက်ဒရိုဂျင်အိုင်ယွန်တွေကိုဖယ်လိုက်မယ် C3CO ကိုမိုင်းလိုက်ရဒါဒီပါလေ conjugate base ကဲနော် conjugate acid ဆိုတာကတော့ V base ကနေပြီးတော့เนาะဟိုက်ဒရိုဂျင်အိုင်ယွန်တွေကိုပေါင်းထည့်လိုက်လို့ရလာတာဒီ conjugate base အဲ့တော့ Na4OH เนาะအဲ့တော့ Na4OH အဲ့တော့ Na4OH မှာ H+ တွေပေါင်းလိုက်မယ် OH- တွေထွက်သွားမယ် Na4+ တွေကျန်ဒါဆိုရင်သူကပါလေဒါ conjugate acid ပေါ့အဲ့တော့ V acid နဲ့သူ့ရဲ့စားဒါမှမဟုတ်သူ့ရဲ့ conjugate base V base နဲ့သူ့ရဲ့စားဒါမှမဟုတ် V base နဲ့ conjugate acid ဓာတ်တွေကိုဆရာတို့ကအလားနော် buffer solution လို့ပြောပါတယ်အဲ့တော့ buffer solution of a V acid and its salt သူ့ရဲ့စားတွေနဲ့ V acid တွေရဲ့ buffer ပြောရင် typical buffer solution အတွေ့အများတဲ့ buffer solution ကတော့ for acidic value of pH pH တန်ဖိုး4 to 7အဲ့တော့ဆရာတို့7ရဲ့အောက်ဆင်းသွားရင် acid အဲ့မှာမှာ4ရဲ့အောက်ကိုဆင်းသွားရင်ဆရာတို့ strong acid ပေါ့နော် 4 နဲ့ 7 ကြားတဲ့ကတော့ weak acid ပါအဲ့တော့ကိုတည်းရဲ့ weak acid ပါတယ်ပြီးတော့သူ့ရဲ့စားတွေပါမယ်မေချာတော့ ethanoic acid နဲ့ sodium ethanoic ကိုဒီမှာအသုံးများပါတယ်အဲ့တော့ sodium ethanoic က strong electrolyte အားပြည့်နဲ့လှည့်လိုက်ပြောရည်ဖြစ်တယ်သူက dissociate completely in water ရေမှာပြည့်ပြည့်စုံစုံပြုတ်ကွဲမယ် provide a large reserve of ethanoic ion အဲ့တော့ ethanoic ion တွေထွက်လာအဲ့တော့ ethanoic acid က provide ထောက်ပံ့ပေးပါတယ် a large potential reserve of H+ ion H+ ion တွေရဲ့ဟလာနော်ပြန်လဲရရှိနိုင်တယ်အလားအလာရှိတယ်ဟာအများစုကိုသူကထောက်ပံ့ပေးနိုင်တယ်ကဲဟုတ်ပြီအဲ့တော့ကြည့်ရအောင် CaCOAN နော် sodium ethanoic ဓာတ်သူ့ရဲ့စားသူကနေခွဲထုတ်လိုက်တဲ့ Na+ နဲ့ CaCO minus ရမယ် CaCOH ethanoic acid နော်သူက H+ နဲ့ CaCO minus ရခွဲထုတ်လိုက်တော့အဲ့တော့ဒီမှာ VS ဖြစ်တဲ့ CaCOH ကသူ့ရဲ့စားဖြစ်တဲ့ CaCOAN နေပေါ့အဲ့တော့ function of a buffer တွေ we acid and its salt တွေဒီ we acid နဲ့သူ့ရဲ့စားတွေရဲ့เนาะ buffer လောက်ဆောင်ချက်တွေကတော့ if a carry with small amount of strong acid like HCl HCl ကဲ့သို့သော strong acid အနည်းငယ်ကိုဆရာတို့က is added to this buffer solution ဒီ buffer ပြောရည်ထဲကိုထည့်လိုက်ဒါဆိုရင် strong acid ကိုထည့်လိုက်တဲ့က strong acid ကပြိုကွဲမယ် H+ တွေထွက်လာဟာ H+ ion from the strong acid strong acid ကထွက်လာတဲ့ hydrogen ion တွေကို react ဓာတ်ပြုပါမယ် with the base CaCO- တွေနဲ့ဓာတ်ပြုဓာတ်ပြုပြီးတော့ to form undissociated ethanoic acid တွေရဒါဆိုရင် strong acid ကနေပြီးတော့ H+ တွေထွက်လာပြီအဲ့တော့ H+ တွေထွက်လာပြီဆိုတော့ဆရာတို့က pH တန်ဖိုးကဘာဖြစ်သွားနိုင်လဲဆိုရင် pH တန်ဖိုးကညော့သွားနိုင်တယ် acid တက်ဖြစ်သွားနိုင်အဲအဲ့ဒါကို acid တက်အဖြစ်မခံမဲနဲ့အဲ့ထွက်လာတဲ့ H+ ion တွေကိုဒီမှာရှိတဲ့ base C3CO- ကပေါင်းလိုက်တော့ C3COH ethanoic acid ရအဲ့တော့ ethanoic acid က weak acid ဆိုတော့ပြန်ပြီးတော့မပြိုကွဲဘူးအဲ့တော့ H+ တွေမရှိတော့ဘူး therefore ဒါကြောင့် the concentration of H+ တွေကို reduce short ချတယ် this prevent သူကကာွယ်ပေးပါတယ် a change in the ph of the solution ph ပြောင်းလဲမှုကိုဒီလိုမျိုးနဲ့သူကကာွယ်ပေးတယ်ထွက်လာတဲ့ surround acid ကနေထွက်လာတဲ့ hydrogen ion တွေကိုသူကပေါင်းပြီးတော့ hydrogen ion တွေကိုဖယ်လိုက်တော့သူကဘာမှပြောင်းလဲမှုမရှိဘူးပေါ့ H+ နဲ့ CaCO- နဲ့ပေါင်းတယ် CaCOH we acid ရ if a carry a small amount of the strong base like NaOH is added အဲ့တော့ NaOH ကဲ့သို့သော strong base တွေကိုပေါင်းထည့်လိုက်မယ် strong base အနည်းငယ်ကိုပေါင်းထည့်လိုက်
Kasi NaOH ka ni ywa thot la myan so lo OH minus ion from the strong base ka ni no di OH minus ion ni thot la. Ai OH minus ion ni react with W ba me and associated ethanoic acid ni W bi lo 2 form phit la me CaCO CO minus ne and associated water ma pyo kwan nai ne ye ne pyan phit la. Haw bi da si sia lo strong base thae lai do OH minus ion ni thot la. OH minus ion ni thot la le do jaw di pyo ye property di base quantity phit la de. Ai lo myo base quantity ko a phit ma khan me ne di baba solution ne ma shi ni de and associated ethanoic acid ka ethanoic acid ka OH minus na to paung ne to paung na ethanoic acid CaCO H de ka H plus ka OH minus na paung mi lo H2O water phin me CaCO minus de thwa da sin OH minus de ma shi lo ma shi lo pH pyaung le mu ma phit bu bo da bo da ya the concentration of OH minus de ko is reduced short cha lai par de a lo this prevent tu ka da si be le di lo pawsan myo ne attain in the pH of the solution pyaw yin ma shi de pH pyaung le mu ko da si be ba a lo OH minus ka CaCO H ne paung le di ya H plus ne OH minus ne paung lo H2O ya me di ba CaCO minus ya bo then another got buffer solution of a weak base and its source weak base net to your sa a buffer solution of pH the 7 to 11 can be prepared with the base and its source okay so 7 to 11 now the pH 7 jaw twin base 11 thi ka weak base 11 jaw twin strong base no da le le ti tha ma po a me cha raw ammonia hydroxide ammonia solution and ammonia chloride ko ni ma thong ma be a raw ammonia hydroxide ka weak base ammonia chloride ka tu ye sa po အဲ့တော့ ammonium chloride strong electrolyte တွေက dissociate ပြီးပြီးဆုံးသာ completely in water ရေမှာပြုတ်ကွဲပြီးတော့ provide a less source of ammonia ion တွေထုတ်ပေးမယ် ammonia ion တွေအများအပြားထုတ်ပေးမယ် ammonia hydroxide ကလည်း provide ထောက်ပံ့ပေးပါ less potential source of OH minus ion OH minus တွေကိုရစေတဲ့အလားအလာအများဆုံးဖြစ်စေတဲ့ကဲဟုတ်ပြီအဲ့တော့ဒီမှာ anhydrous ဆီယာကိုဆရာတို့ခွဲလိုက်ပြီးစာသူ့ရဲ့ ammonium chloride စာကိုခွဲလိုက်တဲ့ anhydrous blood နဲ့ဆီယာ minus ဒီမှာ anhydrous blood တွေအများအပြားရအဲ့လိုပဲ anhydrous OH ကပဲရမယ် OH minus တွေအများအပြားရမှာပေါ့ anhydrous blood နဲ့ OH minus တွေရကဲဟုတ်ပြီအဲ့တော့ဆရာတို့ကဒီမှာသူ့ကိုပေါင်းပြီအဲ့တော့ strong base တွေထည့်ပြီအဲ့တော့ strong base တွေကိုဒီ buffer solution နဲ့ကို strong base အနည်းငယ်ထည့်လိုက်မယ် strong base ထည့်လိုက်တော့ OH minus တွေဖွက်လာပြီ strong base ကနေပြီးတော့အဲ့ထွက်လာတဲ့ OH minus ion တွေက ion တွေကြောင့်အဲ့ပျော်ရည်ဒီပါပဲလေ base quantity ဖြစ်သွားရမှာဒါကိုအဖြစ်မခံမဲနဲ့ဒီ buffer solution နဲ့မှာရှိနေတဲ့ Na4+ ion တွေကဒီ strong base ကထွက်လာတဲ့ OH minus ion တွေကိုဓာတ်ပြုတ်လိုက်တယ်ဓာတ်ပြုတ်ပြီးတော့ Na4 OH ဖြစ်စေအဲ့တော့ NaOH က weak base ဖြစ်တဲ့အတွက်ပြန်ပြီးတော့မပြိုကွဲဘူးမပြိုကွဲတော့ OH minus တွေမရှိတော့ဘူးပေါ့ဒါပေမဲ့တော့ the concentration of OH minus တွေကရောကျသွားပြီးတော့ဒီလိုနီးနဲ့ this prevent ရဲ့ change in pH of the solution ဒီပြောရေးရဲ့ pH ပြောင်းလဲမှုကိုတားဆီးပေးပါတယ်ကဲဒီက strong acid ထက်အဲ့တော့ OH minus နဲ့ NaOH plus နဲ့ပေါင်းလိုက်တော့ NaOH ရသွားပြီပေါ့ဒါတော့မပြန်ပြီးတော့မပြိုကွဲဘူးအဲ့တော့ OH minus တွေရောသွားတယ်ဒီလိုနီးနဲ့ pH ပြောင်းလဲမှုကိုတားဆီးပေးပါတယ် if a gay small amount of strong acid တွေကို is added to the buffer solution ဒီ buffer solution ကိုထည့်မယ်ဆိုရင်တော့ strong acid ကိုထည့်တဲ့အတွက်ကြောင့် H+ ion နေအဲ့လားเนาะဒီ strong acid ကဒီ H+ ion နေက Na4OH နဲ့ဓာတ်ပြုပြီးတော့ Na4+ ion နေနဲ့ undissociated water တွေကြာတာဟုတ်ပြီအဲ့တော့ဆရာတို့ strong acid တွေကိုထည့်လိုက်တဲ့အတွက်ကြောင့် hydrogen ion နေเนาะ hydrogen ion နေထွက်လာမယ်အဲ့တော့ hydrogen ion ကြောင့်ဒီပျော်ရည်ဒီ acidic property ဖြစ်သွားမှာကိုအဖြစ်မခံမဲနဲ့ဒီထဲမှာရှိတဲ့ Na4OH တွေကဒီ H+ ion နေနဲ့ဓာတ်ပြုပြီးတော့ Na4+ ion နေနဲ့မပြိုကွဲနိုင်နဲ့ဆရာတို့ဘာတွေကိုရမလဲဆိုရင်ရေတွေကိုရဒီလိုနေရပြီ H+ ion တွေကိုခြေဖြတ်ပလိုက်တယ်ဒါပေမဲ့ဒါကြောင့် the concentration of H+ ion တွေကညော့သွားပြီးတော့သူတို့တွေက pH ပြောင်းလဲမှုကိုတားဆီးပေးပါတယ်ကြဲတော့သူက H+ က Na4+ Na4OH နဲ့ပေါင်းတယ်ပေါင်းတော့ဒီက H+ က OH နဲ့ပေါင်းပြီး H2O ထွက်မယ်ဒီမှာ Na4+ ထွက်လာပေါ့ဒီလိုနေရပြီ hydrogen ion တွေကိုခြေဖြတ်ပေးပါဒါကတော့ buffer solution ရဲ့လောက်ဆောင်ချက်လေးတွေကျွန်တော် example တန်းလေးကိုကြည့်အောင် what's the following solution နဲ့ဒီမှာပေးထားတဲ့ပြောရည်တွေက buffer solution ကိုရည်ရည်ရမယ်ပြီးတော့အကြောင်းပြချက်ပေးပါကျွန်တော်ဒီ buffer solution ဆိုရင်သိရမှာက VS နဲ့သူ့ရဲ့ source ဒါမှမဟုတ် VS နဲ့သူ့ရဲ့ conjugate base เนาะပြီးတော့ V base နဲ့သူ့ရဲ့ source ဒါမှမဟုတ် V base နဲ့ conjugate acid နဲ့အဲဒါဆိုရင်ဒီမှာ HCN နဲ့ NaCN ဒါဆိုရင် HCN က VS အဲ့တော့ NaCN က source ဒါဆိုရင် number 1 က buffer solution ဖြစ်တယ်ပေါ့ကဲနော် HBr နဲ့ KBr တဲ့ကဲ HBr က strong acid strong acid ဆိုတော့သူက buffer solution မဖြစ်ဘူးเนาะပထမ number 1လေးအရင်ပြောပါဦး HCN နဲ့ NaCN buffer solution ဖြစ်တယ်ဘာကြောင့်လဲ HCN က VSA ဖြစ်ပြီးတော့ NaCN ကစားဖြစ်တယ်ပြီးတော့ CN minus ကလည်းပဲသူက conjugate base HCN conjugate base ဖြစ်တယ်ဟုတ်လားကဲတော့ HBr နဲ့ KBr အဲ့တော့ HBr က strong acid ဒါဆိုရင်သူက buffer solution မဟုတ်ဘူးပေါ့
အဲ့တော့ HBR နဲ့ KBR ကဘာဖြစ်လို့ရှိမဟုတ်ပါဘူးဘာလို့လဲ HBR က strong acid ဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ်။ကဲ HCOH နဲ့ HCOK အဲ့တော့ HCOH က OS HCOK ကသူ့ရဲ့ salt ဒါဆိုရင်သူကဘာဖြစ်လို့ရှိဖြစ်တယ်ပေါ့။အဲ့တော့ဒီမှာ HCOH နဲ့ HCOK ကဘာဖြစ်လို့ရှိဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ HCOH က OS ဖြစ်ပြီးတော့ HCOK ကတော့သူ့ရဲ့စားဖြစ်တယ်။ HCO- ကဒီ HCOH ရဲ့ conjugate base ဖြစ်တယ်။နော်။အော်ဒီမှာ HClO4 က strong acid ဒါဆိုရင်သူကတော့ဘာဖြစ်လို့ရှိမဖြစ်ဘူးပေါ့။ HCl because HCl4 is a strong acid เนาะဒီ buffer solution ဆိုတာဘာတွေလဲဆိုတာကိုသိမယ်ဆိုရင်ဒါအဲ့အတွက်တကူဖြေနိုင်မှာပါကြည့် example 11 calculate တွက်ပါတဲ့ pH sample ကိုတွက်သူပေးထားတဲ့ buffer solution နေပေးထားတယ် ethanoic acid က mole ပေးထားတယ်နောက်ပြီးတော့ sodium ethanoic က mole ပေးထားတယ် Ka tanmol ပေးထားတယ်ဒါဆိုရင်ဆရာတို့ကဒီမှာသူပေးထားတဲ့ acid တွေကိုရေးမယ်ပြီးရင် Ka ရှာမယ်เนาะအဲ့တော့ Ka tanmol ပေးထားတယ်အဲ့တော့ Ka equation ရေးမယ်ပေါ့ကွာဒီ equation ရေးပြီးွားတော့သူတို့တွေကိုဆရာတို့က concentration နေနဲ့တွက်လာရင်ဒီမှာမထွက်လာမှန်းစေ h plus တွေထွက်လာအဲ့ h plus ကနေ ph ရှာမှာပေါ့နော်ကဲတော့ concentration ဆိုတော့ဆရာတို့က mole per dm cube ဖြစ်ရအောင်အဲ့တော့ mole per dm cube ဆိုရင်ဆရာတို့က mole ကိုတီးပြီးတော့ volume နဲ့စာအဲ့တော့ volume ကပမာပေးထားလဲဆိုတော့မေခွန်းရဲ့ဒီနောက်ဆုံးလေးမှာပေးထားပါတယ် per dm cube ဆိုပြီးပေးထားတယ်အဲ့တော့ 1 dm cube အဲ့တော့သတိထားမှာဒီ per နေရာမှာမေခွန်းကပြောင်းလို့ရပါတယ်ကြိုက်တဲ့ကဏ္ဍထည့်လို့ရပါတယ်ဒီမှာ cm cube လည်းဖြစ်သွားလို့ရပါတယ် CN cube သာဖြစ်နေမယ်ဆိုတော့ဆရာတို့ကဥပမာထားပါတော့ 500 CN cube ဒါဆိုရင် DN cube ပြောင်းပြီးရပါမယ်ဒါလေးကိုသတိထားပါကဲဟုတ်ပြီအဲ့တော့သူပေးလိုက်တာ ethanoic acid နဲ့ sodium ethanoic အဲ့တော့တို့ရဲ့ equation အရင်ရေးမယ် ethanoic acid က C3COH V acid ဆိုတော့သူက reversible reaction ဖြစ်မယ်အဲ့တော့ခွဲလိုက်တော့ C3CO minus နဲ့ H plus နဲ့ပေါ့နောက်သူရဲ့စာ C3CO Na ကခွဲလိုက်တော့ Na plus နဲ့ C3CO minus ညာတစ်ကြောင်းနဲ့ပေါ့ဒီမှာဆရာတို့က reversible reaction ဆိုရင် mole ratio ချလို့မရပါဘူးเนาะဒါလေးဒါသိထားပါညာတဲ့ကြောင်းလဲဆိုရင်เนาะယိုယို reaction ဆိုတော့ mole ratio ချလို့ရပါတယ်။ပြီးတော့ဇာတော့ Ka တန်ဖိုးကိုရှာမယ်ဆိုရင်အောက်ကဒီ acid ရဲ့ equation ရမယ်ရှာမှာ။အဲ့တော့ product ရဲ့ concentration မြောက်မယ် reactant ရဲ့ concentration နဲ့စာမှာ။အဲ့တော့ Ka equal to concentration of H plus into concentration of C3CO minus by C3COH ။ဒါဆိုရင်ဇာတော့ကဘာတွေသိရမလဲဆိုတော့ Ka တန်ဖိုးရဲ့နောက်ပြီးတော့ဒီက H plus ကိုလို့ကျွန်တော် Ka တန်ဖိုးရဲ့ C3CO minus concentration ရဲ့ C3COH concentration ရဲ့သိရ C3COH concentration ကတော့ဒီမှာ sodium ethanoic ကိုပေးတာဒီကနေပြီးတော့ sorry sodium ethanoic တဲ့ ethanoic acid ကိုပေးတာဒီကနေပြီးတော့ဆရာတို့က C3COH ရဲ့ concentration ကိုတော့ရမှာပေါ့အဲ့တော့ C3CO minus ကိုမသိဘူးအဲ့တော့ C3CO minus ကိုဘယ်ရရမလဲအဲ့တော့ C3CO minus ကတော့ဒီသူ့ရဲ့စားကနေရပါမယ်စားရဲ့ဒီမှာပေးထားတဲ့0.01 mole ဒါဆိုရင်ဒီမှာ1 mole ဒီမှာ1 mole 1 mole 1 mole ချင်းတူလို့ဒီမှာရှိတဲ့ concentration ကသူ့ရဲ့ concentration နဲ့တူတူပါပဲကဲဟုတ်ပြီအဲ့တော့ C3COH က 0.01 mole အောက်က volume က per dm cube ဆိုတော့ 1 dm cube နဲ့စားလိုက်တော့ 0.01 mole per dm cube ပဲပေါ့ C3CO Na ကလည်း 0.01 mole ပဲပေးထားတယ်အောက်က per dm cube ဆိုတော့ 0.01 mole per dm cube 1 mole 1 mole ဖြစ်တဲ့အတွက်ကြောင့် C3CO minus ကလည်း 0.01 mole per dm cube ပေါ့အဲ့တော့ကျတော့ Ka တန်ဖိုးရှာပါအဲ့တော့ product ရဲ့ concentration မြောက်မယ် reactant ရဲ့ concentration ကိုစားပါကဲပြီးရင်ဆရာတို့က H+ ကိုရှာမှာဆိုတော့ H+ ကိုထားခဲ့ပြီးတော့ channel ကောင်းတွေကိုအစားသွင်းမယ်အဲ့တော့0.01 0.01 ခြေွားမယ် H+ concentration equal to 1.8 into 10 power minus 5 mole per dm cube ကဲဒါဆိုရင် pH ကိုလို့ကျွန်တော် pH equal to minus log H+ concentration ဒါဆိုရင်ဆရာတို့ကဒီမှာ H+ နေရာမှာဒီအဖြေကိုထည့်မယ်ပြီးွားရင် calculator နှိပ်လိုက်ရင်ဒီမှာเนาะအဖြေတန်းထွက်ပါเนาะဒါကတော့ဆရာတို့ log ကြည့်ပြီးတော့တွက်ထားတာပါကလေးတွေကတော့ calculator တန်းနှိပ်ရင်အဖြေထွက်ပါအဲ့တော့ pH တန်ဖို့ဒီမှာရပြီတကယ်လို့များမေးခွန်းမှာ pH မေးခဲ့ရင် pH plus pO equal to 14ဆိုတာနဲ့ဆက်ပြီးတော့တွက်ပေးရပါမယ်เนาะ now is about to ph of the sodium ethanoic ethanoic acid buffer ကိုသူကပေးထားတယ်เนาะ buffer ရဲ့ ph တန်ဖိုးပေးထားတယ် calculate တွက်မှာက the ratio of C3CO minus နဲ့ C3COH ရဲ့ ratio အချို့ကိုတွက်ပြရ k တန်ဖိုးပေးထားကဲတော့ဘယ်လိုပဲဖြစ်ဖြစ်ဇာတို့က equation ခုနကလိုမျိုးပဲ equation ရေးမယ် C3CO Na ကိုခွဲလိုက်တော့ Na+ နဲ့ C3CO- ethanoic acid က C3COH ခွဲလိုက်တော့ H+ နဲ့ C3CO- ပေါ့အဲ့တော့ Ka ကိုလို့ကျွန်တော် product ရဲ့ concentration မြောက်မယ် reactant ရဲ့ concentration နဲ့စားမယ်အဲ့တော့ k equal to concentration of h plus into concentration of c3co minus by concentration of c3coh ပေါ့။ကြည့်တော့ဒီနှစ်ခုကိုအချိုးချမှာဆိုတော့ဒီ h plus ကိုဟိုဘက်ကိုပို့လိုက်ပေါ့။နော် ph တန်ဖိုးက4.5ပေးထားတယ်။အဲ့တော့ minus log h plus ကနေဆက်လို့ရှာလိုက်မှာပေါ့ကွာ။အဲ့မှာ anti log နဲ့တွက်ပါနော် anti log minus 4.5 ။ဒါဆိုရင်ဆရာတို့ကကြည့်လိုက်တော့ h plus concentration က 3.16 into 10 power minus 5 ရ။ကြည့်ဒါဆိုဒီမှာ h plus concentration ကိုအထဲမှာရမှာရှာနော်ဆရာကဒီမှာတစ်ခါတည်းရှာလိုက်တယ်နော် ph တန်ဖိုးသူပေးထားတဲ့အတွက်ကြောင့်အဲ့တော့ဒီမှာပုံသင်ဒီမှာဆရာတို့ကဟာလာเนาะဒီကောင်ကိုအချိုးချမှာဆိုတော့ဒီ h+ ကိုခပတ်ကိုပို့လိုက်မယ်။ဒါဆိုရင် C3CO- concentration by C3COH equal to Ka by h+ ။ဒါဆိုရင် Ka တန်ဖိုးဒီမှာပေးထားတဲ့1.8 into 10 power minus 5ကိုထည့်မယ်။
H plus concentration ခုနရှာထားတဲ့ 3.16 into delta power minus 5ကိုထည့်ကြည့်ဒါဆိုရင်ကလေးဒါ delta power minus 5ပါနော် delta power minus 5ပါဒီ power point select ကအဲ့လိုပဲ power တွေကအဲ့ညီမြချင်းမှာဆိုရင်အဲ့လားနော်ဒီအပိုင်းကိန်းတွေရဲ့ power တွေအမြဲတမ်းအောက်ပြန်ပြန်ချကြအောင်နော်ကဲဟုတ်ပြီဆရာပြန်မပြင်တော့ပါဘူးအဲ့တော့ဒီမှာ1.8 into delta power minus 5 by 3.16 into delta power minus 5ကဲဒါလေးကိုဆရာတို့ရှင်းတာ 0.570 ပေါ့ဒါဆိုရင်သူ့ရဲ့အချို့ကိုဆရာတို့ရပါပေါ့ကဲတော့ review question လေးကြည့်အောင်ကဲဒီမှာပြထားတဲ့ပြော်ရည်တွေကတဲ့ buffer solution ကို classify ရနော်အမျိုးအစားခွဲရ expansion ပြရမယ်အဲ့တော့ H2CO3 နဲ့ H2CO3 minus နဲ့ကဲအဲ့တော့ buffer solution ဟုတ်မဟုတ်အဲ့တော့ H2CO3 carbonic acid ကတော့ weak acid ပဲဒါဆိုရင် H2CO3 minus က salt တော့မဟုတ် salt မဟုတ်တော့သူ့ကိုဆရာတို့ကဘာထက်စဉ်းစားရမလဲ conjugate base ဒါလို့စဉ်းစားဒါဆိုရင် H2CO3 minus ဆိုတာက H2CO3 ရနဲ့ H+ ကိုဖယ်ထားဆိုတော့ conjugate base ဖြစ်အောင်တယ်ပေါ့ဒါဆိုရင် number 1ကပါလေ buffer solution ဖြစ်တယ်အဲ့တော့ตัวบาบาโซลูชั่นมาบาโลเล H2CO3 ก็ OH ဖြစ်ပြီးတော့ HCO3 minus ကသူ့ရဲ့ conjugate base ဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ်။ကဲတော့ HCl နဲ့ NaCl HCl က strong acid strong acid ဖြစ်တဲ့ကြောင့်သူကဘာဘာဆိုလူရှင်းမဟုတ်ဘူးပေါ့ It is not a baba solution because HCl က strong acid ဖြစ်တဲ့ကြောင့်ဖြစ်တယ်။ Now Na3 နဲ့ NaOH ဟုတ်ပြီအဲ့တော့ NaOH က strong base လေဒါဆိုရင်သူကဘာဘာဆိုလူရှင်းမဟုတ်ဘူးပေါ့အဲ့တော့ဒါဘာဘာဆိုလူရှင်းမဟုတ်ဘူး Na3 ကวีเบส NaOH ก็สตรองเบสဖြစ်တယ်ကြောင့်သူကဘာပါဆိုလို့ရင်မဟုတ်ပါဘူးကဲနောက်ပြီးတော့ HF နဲ့ NaF HF ကสตรอง acid sorry weak acid NaF ကသူ့ရဲ့စားဒါဆိုရင်သူကတော့ဘာပါဆိုလို့ရှင်ဖြစ်တယ်ပေါ့သူကတော့ဘာပါဆိုလို့ရှင်ဖြစ်ပါတယ်ဘာကြောင့်လဲ HF က weak acid ဖြစ်ပြီးတော့ NaF ကသူ့ရဲ့စားဖြစ်တဲ့လေ F- ကလည်း conjugate base ဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ်မေချာတော့ methanoic acid နဲ့ sodium methanoic ကတဲ့ 1 to be used as a buffer buffer နည်းနဲ့ပြုလုပ်ထားတယ် if aqueous တဲ့ small amount of dilute hydrochloric acid တွေကိုထည့်လိုက်မယ်ဆိုရင် pH တွေကမပြောင်းလဲဘူးတဲ့အဲ့ဒါကိုဆရာတို့ကရှင်းပြပေးရပို့ထည့်လိုက်တဲ့ hydrogen ion တွေကဘာဖြစ်သွားတာလဲကဲဟုတ်ပြီအဲ့တော့ဆရာတို့ကအခုဘာတွေထည့်လိုက်တာလဲဆိုတော့ဟာလားနော်ဒီထဲကို hydrochloric acid ဆိုတော့ strong acid ထည့်လိုက်တာ strong acid ထည့်လိုက်တော့ hydrogen ion တွေထွက်လာ hydrogen ion တွေထွက်လာတော့ဒီ solution ဒီ acidic property ဖြစ်သွားရအဲ့တော့အဖြစ်မခံမဲနဲ့ဒီ methanoic acid မှာရှိနေတဲ့ဟာလားနော် sodium methanoic မှာရှိနေတဲ့နော်ဘာတွေကလဲဒီ H+ တွေကို CaCO အဲ HCO minus တွေကဒီ H+ တွေကိုပေါင်းသွားမယ်ပေါင်းသွားတော့ HCO H weak acid တွေဖြစ်သွားမယ်သူကပြန်မပြိုကွဲနိုင်ဘူးအဲ့တော့ H+ တွေမရှိတော့ဒါဆိုရင် pH ပြောင်းလဲမှုမဖြစ်ဘူးနော်ဒါလေးကိုရေးပြရပါမယ် sodium methanoic က strong electrolyte ဖြစ်ပါတယ်သူက dissociate completely in water ရေမှာပြည့်ပြည့်စုံပြိုကွဲတယ် provide a less reserve of methanoic ion သူထဲမှာရှိတဲ့ methanoic ion တွေကိုအများအပြားထုတ်နိုင်တဲ့အရေးမြင့်နေနဲ့ပြိုမှုတယ်အဲ့လိုပဲ methanoic acid ကလည်း less potassium reserve ဖြစ်ပါတယ် H+ ion ကိုထုတ်ပေးနိုင်တဲ့ကောင်ဖြစ်ပါတယ်အဲ့တော့ HCOOn တွေကနေခွဲလိုက်တော့ Na+ နဲ့ HCO- နဲ့ဒီမှာ HCO- နဲ့တွေရမှာပေါ့ HCOA ကနေခွဲလိုက်တော့ H+ နဲ့ HCO- နဲ့ဒီမှာ H+ တွေရမှာပေါ့အခုထည့်လိုက်တာကဘာထည့်လိုက်လဲ strong acid တွေထည့်လိုက်ဒါဆိုရင် HCl ကနေ H+ ion တွေထွက်လာမယ်အဲ့ H+ ion တွေကဘယ်သူနဲ့တက်ပြူသွားမလဲဆိုတော့ဒီထဲက HCO- နဲ့တွေနဲ့တက်ပြူပြီးတော့ undissociate မပြိုကွဲနိုင်တဲ့ methanoic acid တွေဖြစ်သွားမယ်ဒါကြောင့် H+ ion တွေရဲ့ပြင်အားတွေရော့ချသွားမယ်ဒါဆိုရင် pH ပြောင်းလဲမှုကိုဒါစီပြီးသားဖြစ်သွားဒါလေးဖြစ်ပြီ။ဟော equation လေးနော် equation လေးတစ်ချက်ပြန်ပြပါ။အဲ့တော့ဒီက strong acid ကထွက်လာတဲ့ H+ ကဒီထဲက HCO- တွေနဲ့ဓာတ်ပြုတ်သွားပြီးတော့ HCOH တွေဖြစ်သွားတယ်။ H+ တွေလျော့သွားတယ်။ pH ပြောင်းလဲမှုကိုဓာတ်ဆီပေးလိုက်။ဘာပါ solution ကလည်း experiment ပြင်ဆင်ထားပါတယ် by dissolve 0.2 g of HF နဲ့ 0.42 g of NaF in 0.2 dm³ of water နဲ့ပြင်ဆင်ထားတယ်။အဲ့ဘာပါ solution ရဲ့ pH တန်ဖိုးကိုတွက်ပြရแกหอบีอะตัวแมสเสียไปท่าล่ะกว่าแมสเสียไปท่าแล้วเสียว่าโมยิงชาหรอล่ะเนาะโมลาร์แมสชาไล่มั้ยพี่รอโมชาอะแล้ว NaF แกโมลาร์แมสก็มา Na ก็23อะล่ะเนาะ F ก็19สรว่า42กรัมปาโมกรัมปาโมสรว่า1โมมา42กรัมอะแล้ว NaF แกโมโหลจินเนาะไปได้แมสโกแท้บลาเลย 0.42 กรัมถ้าซิ1โมมา42กรัมชื่อเดโมโหลจินเนาะโมดิအဲမိုးလို့ကျွန်တော်မိုးကိုအပေါ်မှာထားတယ်အဲ့မှာဆရာတို့နော်မိုးကြီးခွဲတူ mass by molar mass ဆိုပြီးတွက်လိုက်လဲရတယ်နော်အတူတူပဲအဲဒါဆိုဒါလေးကိုရှင်းလိုက်တော့ 0.01 မိုးရပြီနောက် hf ကိုလည်း molar mass ရှာမိုးလာ mass ရှာတော့သူကဘယ်လောက်လဲ20 gram h က1 9 f က9နဲ့ဆိုတော့20 gram ပါမိုးအဲ့တော့မိုးရှာမယ်အဲ့တော့သူပေးထားတာ 0.2 gram ဒီမှာ1 mole မှာ20 gram ရှိတယ်မိုးလို့ကျွန်တော်မိုးအပေါ်မှာထားတယ်ရှင်းလိုက်တော့သူရဲ့မိုးရအဲ့တော့ NaF က F- နဲ့အတူတူပဲဘာလို့လဲသူကစားဆိုတော့ခွဲလိုက်ရင် NaF ကိုခွဲလိုက်ရင် Na+ နဲ့ F- နဲ့ရလာပါဘူးဒါဆိုရင်သူက1 mole 1 mole ပဲဆိုတော့သူတော့ဒီရပဲရမယ်အဲ့တော့ 0.01 mole ဒီမှာရှားလိုက် 0.01 mole ကိုပါတီယံညို့ဒီမှာတော့မေခိုးသူကပြောင်းထားတယ် 0.2 တယ်ကဲအဲ့ဒါဆိုဆရာတော့ 0.2 နဲ့စားအောင်ကွာဒါဆိုရင်ဒီမှာသူရဲ့ molarity ရမယ် concentration ရမယ်နော်
แกเอชก็แล้วดูดูเว้ยดีมาเปล่าเลย0.01โมเว้ยเราตู้เสียเราเนี่ยบอลลูนพี่เด้อล่ะเนาะ0.02ยูนิตสายเนาะตู้เนี่ยคอนเซนทรชั่นโอ้ยเราเดี๋ยวมาอีควอชั่นนี้ยีบาเออ KA โลจินเนาะ product ရဲ့ SA ရဲ့ product ရဲ့ concentration ဖြစ်တဲ့ H+ နဲ့ F- နဲ့ကိုမြောက်ပြီးွားရင် reactant ရဲ့ concentration HF နဲ့စာပေါ့ကြတာဒီအမှအစားသွင်းမယ်အဲ့တော့ H+ ကိုလိုချင်တော့ဒီမှာ KA ကို F- ကသွားပြီးစားမယ် HF ကသွားမြောက်ကြဲတော့ဒီမှာသူပေးထားတဲ့ရထားတဲ့တန်ဖိုးလေးဒီမှာ0.05 0.05ကိုထည့်လိုက်တယ်ခြေသွားတယ်နော်ခြေသွားတော့ဗာပဲကျန်တယ် minus log KA ပဲကျန်အဲ့တော့ minus log sorry KA ပဲကျန်တော့နော် H+ concentration equal to KA ပဲကျန်အဲ့တော့မှဆရာတော့နှစ်ခုလုံးကို minus log နဲ့မြောင်းလိုက်တယ် minus log h plus concentration equal to minus log ka minus log h plus concentration က ph minus log ka က pka ဒီမှာသူက pka တန်ဖိုးပေးထားတော့ဒီအဖြစ်တန်ပြီးတော့ထွက်သွားတကယ်လို့ ka တန်ဖိုးပေးထားရင်လည်းဒီမှာ ka တန်ဖိုးထည့်ပြီးတော့တွက်ပေးရမှာเนาะကြည့်ဒါဆိုရင်တော့ဒီပုံစံလေးတွေရကြပါမယ်ကြည့်တော့ key term လေးတစ်ပုတ်ပြောပါမယ် buffer solution buffer solution က acid solution ပျော်ရည်တစ်ခုဖြစ်ပါတယ်တဲ့ that resist change in ph ပြေးပြောင်းလဲမှုကိုသူကခံနိုင်ရရှိတယ်acid resistance of dilution ရေရောချင်းကြောင့် or damage small addition of acid of acid base အတိုင်းငယ်ပေါင်းတဲ့ချင်းကြောင့်သူကပြောင်းလဲသွားတယ် ph ပြောင်းလဲမှုကိုခံနိုင်ရရှိတဲ့ပြောရည်ကို buffer solution လို့ခေါ်အဲ့တော့ buffer solution buffer solution acid solution that resist changes in ph acid resistance of dilution or a small amount of small addition of acid of base ဒါဆိုရင်ဒီနေ့ဆရာပို့ချရတဲ့ grade 12 chemistry စနေနေ့ဓာတုပေးတာ chapter 5 episode 5ကတော့ဒီလောက်ပါပဲကြည့်ရှုပြီးတဲ့သူအားလုံးကိုကျေးဇူးတင်ပါတယ်